ရခိုင်ဘက်မှာတွေ့ကြုံခဲ့ရတဲ့အခြေအနေကိုပြောမယ်ဆိုကျမတို့ကလေနေရာပေါ်မူတည်ပြီးတော့ပြောရမယ်ထင်တယ်ပေါ့နော်ဒီကျမတို့ကကျမတာဝန်ယူခဲ့ရတဲ့ဒီ Central ရခိုင်လို့ခေါ်မှာပေါ့နော်ဒီစစ်တွေဒီဘက်ကဆိုလို့ရှိရင်ပုံနာကျွန်းမြင်းပြားရသေးတောင်အဲ့ဒီဘက်တွေမှာဆိုလို့ရှိရင်တော့ Arakan Army ကစပြီးတော့ထိုးစစ်ဆင်တယ်ပေါ့နော်ထိုးစစ်ဆင်တဲ့အချိန်မှာစပြီးတော့သူကဆိုလို့ရှိရင်ဒီ recruitment နေလဲဆက်လုပ်တယ်လုပ်တဲ့အခါမှာဆိုလို့ရှိရင်အများအဖြစ်ပေါ့ရခိုင်အမျိုးသားတွေပေါ့နော်သူတို့တွေလည်းပူးပေါင်းကျင်တဲ့သူရှိသလိုတက်ထဲမှဝင်ချင်တဲ့သူတွေလည်းရှိတော့ရခိုင်မျိုးသားတွေကိုယ်တိုင်လည်း Arakan Army လက်ကနေထွက်ပြေးကြတာတွေလည်းရှိတယ်အဲ့လိုပဲနောက်ပိုင်းမှာစကားစားကလည်း force recruitment တွေလုပ်လာတယ် conscription တွေလုပ်လာတဲ့အခါမှာရခိုင်လူမျိုးတွေရောချင်းတွေရောကျန်တဲ့တိုင်းရင်းသားတွေရောထွက်ပြေးခဲ့ကြတာတွေလည်းရှိတယ်ပေါ့နော်အဲ့တော့ Central ရခိုင်မှာဆိုလို့ရှိရင်တော့မြို့တစ်မြို့ပြီးတစ်မြို့ပေါ့နော်နိုင်လာတယ်စကားစားကသူထွက်သွားတဲ့အချိန်မှာဆိုရင်မြို့ကန်တွေကိုတစ်မြို့တစ်စားကန်အနေနဲ့ထားပစ်ခဲ့တာလန်ဒရာတွေကိုဖျက်ဆီးခဲ့တာဈေးတွေနောက်ကျောင်းတွေဓာတ်တွေကိုတတ်ကတ်ထားပြီးတော့ဘုံကျဲတာတွေအများပြလုပ်ခဲ့အထူးသဖြင့်ပေါက်တော်မြို့ပေါ့နော်ကျွန်တော်ပေါက်တော်မြို့ကိုကြည့်မယ်ဆိုပေါက်တော်မြို့က November 13 14အိတ်တိုက်ပွဲစတဲ့အချိန်မှာကလေးကကိုပေါက်တော်မြို့ကိုအကြိမ်ကြိမ်လာပြီးတော့ဒီလေကြောင်းကနေတိုက်ခိုက်ပြီးဖျက်ဆီးခဲ့တာဆိုအခုချိန်ထိမရက်နာသေးဘူးပေါ့နော်အလားတူပဲဒီမြင်းပြားရသေးတောင်ပုံနာကျွန်းအဲ့ဒီဘက်မှာလည်းတောက်လျှောက် air strike လုပ်ခဲ့ကြရတယ်ပေါ့နော်စကားစအနေနဲ့လုပ်တဲ့အခါမှာဆိုရင်အခုဆိုလို့ရှိရင်စကားစတက်တရားမြေပြင်ပေါ်မှာမရှိတော့ဘူး Arakan Army အနေနဲ့ကဒီနေရာမှာပြန်ပြီးတော့ဒီပြက်လဲထူထောင်ရေးပေါ့နော်ဒါတွေကိုသူ့ရခိုင်အဖွဲ့အစည်းတွေပေါ့ရခိုင် local NGO တွေနဲ့ကနေတဆင့်ပေါ့နော်ဒီဟာတွေကိုပြန်ပြီးတော့ပြန်လဲထူထောင်ရေးလုပ်ပြီးတော့သူ့ရဲ့ဒီအဲ့ဒီနေရာမှာနေခဲ့တဲ့မွတ်စလင်တွေရောပေါ့နော်ဒီကျမတို့ရိုဟင်ဂျာတွေရောချင်းတွေရောအကုန်လုံးဒီမြို့ရွာတွေတွေကိုပြန်ပေးဝင်ဖို့ဆိုတဲ့ပုံစံနဲ့ Arakan Army ကဥဆောင်ပြီးတော့လုတ်ကင်ပေးတာတွေရှိရဲပြန်လဲထူထောင်ရေးလုပ်ဖို့ကြိုးစားတာတွေရှိဒါပေမဲ့လို့အမြင်နဲ့ air attack ရှိနေတယ်နောက်တစ်ခါလမ်းမိုင်းတွေကျန်ခဲ့တဲ့ပြဿနာတွေကြောင့် Arakan Army အနေနဲ့ကဒီ display ဖြစ်သွားတဲ့သူတွေကိုချက်ချင်းပြန်ပေးဝင်ဖို့တော့သူတို့မဖြစ်နိုင်ကြဘူးပြန်ပေးဝင်လိုက်မိတဲ့ဟာကျမတို့ဒီမြင်းပြားမှာဆိုမြင်တာတယ်ပေါ့နော်ဒီပြန်ပြီးတော့ဒီအစည်းအဝေးရှိလို့ဆိုပြီးတော့သူတို့ranger တွေချင်းတွေကိုမြင်းပြားမျိုးပေါ်ခေါ်တဲ့အခါမှာဆိုရင်သတင်းပေါက်ကြားတာဖြစ်သွားတယ်ပေါက်ကြားတယ်လို့ကျမတို့ယူဆရတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီအစည်းအဝေးလုပ်မဲ့နေရာတွေကိုမှလာပြီး air strike လုပ်သွားတဲ့အခါမှာဆိုလို့ရှိရင်ချင်းမျိုးသားတွေရောဒီကျမတို့ ranger တွေရောတန်တဲ့သူတွေရောအထိခိုက်ပေါ့နော်ဒီသေဆုံးခဲ့ကြရလဲရှိတယ်ပေါ့ဆိုတော့ Arakan Army ကိုရိုင်းကလည်းသူ့ထဲမှာလည်းဒီသတင်းပေးတွေရှိနေတယ်ဆိုတဲ့အနေထားမျိုးတွေပြောဆိုလာကြတာရှိရဲ့အဲဒီလိုရှိလာတဲ့အခါမှာဆိုလို့ရှိရင်ပိုဆိုးတာကကျန်တဲ့ဒီ minority တွေဖြစ်တယ်ပေါ့နော်ချင်းတို့ချက်ကမာတို့ရိုဟင်ဂျာတို့ကိုသူကဆက်ပြီး recruit လုပ်နေရတယ်ဆိုပေမဲ့လည်းဒီလူတွေအပေါ်မှာမယုံကြည်မှုတွေသူမှတိုးလာတယ်အဲဆိုတော့အဲအဲ့ဒီပြဿနာတွေလည်းသူကရင်ဆိုင်နေရတာကိုတွေ့ရတယ်ပေါ့အဲ့ဒီနည်းနည်းတည်ငြိမ်သွားတဲ့နေရာတွေမှာဆိုလို့ရှိရင်တော့သူတို့ကျမ်းမာရေးပေါ့နော်တက်နိုင်သမျှစောင့်ရှောက်မှုပေးနေရတယ်ရှိတယ်ဥပမာကျမတို့ဒီမြင်းပြားမှာတရားကိစ္စဆိုလို့ရှိရင်လည်းအလားတူပဲပေါ့နော်ဒီစစ်တပ်ကလာပြီးတော့ဘုံကျဲသွားတယ်ရိုဟင်ဂျာတွေအများကြီးအိနေမနဲ့မှာပဲတည်သွားကြတယ်အဲ့ဒီခါမှာဆိုလို့ရှိရင်ဒီနိုင်ငံတကာအဖွဲ့အစည်းတွေနဲ့ဒီကမရောက်နိုင်ခင်မှာပေါ့နော် Arakan Army ရဲ့အောက်ကစစ်တပ်ကဆိုရင်လာပြီးတော့ကော်ကဲထုတ်သွားပြီးတော့သူတို့မှရှိရဒီ clinic သေးလေးမှာပေါ့နော်သူတို့ရတဲ့နည်းနဲ့ကုပေးခဲ့ကြတာရှိတယ်နောက်တစ်ခါအဲ့ဒီနေရာကိုလာပြီးတော့ဘုံကျဲမယ်လို့ယူဆရတဲ့အခါမှာဆိုရင်တခြားရခိုင်ရွာလေးကိုသူတို့ရွှေ့သွားပေးတယ်ပေါ့နော်ဒီ Ranger Lunar တွေကိုပါခေါ်ပြီးတော့သူတို့ရွှေ့သွားတယ်ဒါပေမဲ့ကန့်ဆိုးစွာပဲအဲ့ရွာမှာပါထပ်ပြီးဘုံလာကျဲတယ်ပြောချင်တာပါလဲဆိုတော့သတင်းပေါက်ကြားမှုတွေပေါ့နော်ဒါမျိုးတွေရှိတိုင်းမှာဘုံကျဲခံရတဲ့အခါမှာဆိုရင်ရခိုင်လူမျိုးတွေလည်းအများကြီးသိမ်းဆုံးကြရတာရှိတယ်။အဲတခုတော့ရှိတာပေါ့နော်။ဒါကတော့အရှိရှိကဒီ practice အတိုင်းကိုပဲဒီဆက်ကျင့်သုံးတယ်လို့ပြောရမလား။တခါလေကြာရင်အောက်ခြေမှာလုံနေကိုင်းနေတဲ့သူတွေကိုယ်တိုင်ကအဝဲမဖြစ်ကြတဲ့အခါမှာဆိုရင်ဒီ discrimination တွေပေါ့နော်စိတ်ကူတာပေးတဲ့အခါမှာဆိုရင်မွတ်စလင်တွေပေါ်မှာရိုဟင်ဂျာတွေပေါ်မှာခွဲခြားဆက်ဆံမှုတွေကတော့ဆက်ပြီးတော့ရှိနေတာပေါ့နော်အဲအဲ့ဒါကတော့ကျွန်မထင်ပါတယ်အပေါ်ပိုင်းက policy ဆိုတာအထက်အောက်ခြေမှာလူတွေကပုံမှန်အတိုင်းသူတို့ဒီတောက်လျှောက်เนาะဆယ်စုနှစ်ပေါင်းများစွာမှာလူနာဆိုရင်တောင်မှလူမျိုးမတူရင်ခွဲပြီးတော့ကုတာတို့เนาะလူမျိုးမတူရင်ခွဲပြီးဆက်ဆံတာတို့ဒါတွေကအရင်ကျင်သားရဲ့ကျင်သားဖြစ်နေတဲ့ဟာတွေပေါ့ဒါတွေကို Arakan Army နေနဲ့တော့ပို့တိုးတက်လာအောင်လုပ်ရမယ့်အပိုင်းလေးလို့မြင်တယ်အဲ့တော့ခုနောက်ပိုင်းရခိုင်ပြည်မြောက်ပိုင်းကိုဝင်လိုက်ပြီးတဲ့နောက်မှာရခိုင်ပြည်မြောက်ပိုင်းမှာအခြေအနေတင်းမာလာတဲ့နောက်မှာဆိုရင်အဲ့ဒီနောက်ဆက်တွဲအနေနဲ့ဒီ Central ရခိုင်မှာပါအခြေအနေကဆိုးလာတယ်ပေါ့အရင်ကဆိုရင် Central ရခိုင်မှာဒီတိုက်ပွဲကာလမှာဆိုရင်ကျမတို့ဘာတွေတွေ့ရလဲဆိုတော့မရိုင်းဂျာရွာတွေကရေမရှိတော့လို့ရှိရင်ရခိုင်ရွာတွေကရေပေးတာတွေရှိတယ်
အဲ့လိုပဲချင်းရွာတွေကတစုံတစ်ခုမရှိဆိုရခိုင်ရွာမှာလာပြီးတော့အကူအညီတောင်းလို့ရသူတို့ community တွေကတစ်ခုနဲ့တစ်ခုကြားမှာဆို social cohesive ဖြစ်နေတုံးပဲပေါ့နော်ရခိုင်ပြည်ရောက်ပိုင်းမှာပြဿနာတွေဆလာတဲ့အထီကိုဒီရခိုင်ပြည်အလဲပိုင်းကရခိုင်တွေကငါတို့စီက ranger တွေကတော့မပူးပေါင်းပါဘူးဆိုတော့ပုံစံမျိုးပြောဆိုကြတာတွေကျွန်တော်တို့ကြားရတယ်ဒါပေမဲ့တဖြည်းဖြည်းနဲ့ကျွန်တော်တို့ဒီသတင်းမှားတွေเนาะသူတို့ကြားထဲမှာမြောက်ပိုင်းမှာဘလို့ဟိုဘင်္ဂလားဒေ့ရှ်ကမွတ်စလင်တွေအများကြီးဝင်လာပြီးတော့ဘလို့အာရခန်အာမီကိုတိုက်နေကြပြီတတ်နေကြပြီဆိုတော့เนาะသတင်းမှားတွေတောက်လျှောက်ဝင်လာတာနဲ့အမျှပြီးတော့ international ပေါ့เนาะကျွန်တော်တို့ဒီဒီကမ္ဘာလုံးဝိုင်းအာရခန်အာမီကိုဝိုင်းအပြစ်တင်ထိုးနှက်တာမျိုးတွေလည်းအရန်သတင်းတွေများလာတဲ့အခါမှာရခိုင်လူမျိုးတွေအနေနဲ့ကတအားသူတို့ရဲ့ညော့ဘာလို့လဲဆိုတော့သူတို့အတွက်ကအာရခန်အာမီကသူတို့တခုကြီးသောမျှော်လင့်ချက်ဖြစ်နေတဲ့အခါမှာသူတို့ရဲ့မျှော်လင့်ချက်ကိုရိုက်ချိုးခံရတယ်လို့ခံစားရပြီးတော့သူတို့တအား resent ဖြစ်ကြတယ်ဖြစ်ကြတဲ့အခါမှာဆိုရင်အဲ့ဒါရဲ့နောက်ဆက်တွဲအနေနဲ့ကျွန်တော်တို့လူမျိုးတွေပုံမှန်ပါလက်ပို့ပြီးတော့ခါခါတီးတီးဆက်ဆံလာတာကိုကျွန်တော်တို့အလဲပိုင်းမှာတွေ့ရတယ်ပေါ့နော်ပြီးရခါကြတော့ဒီမွတ်စလင်ကျွန်တော်တို့ရိုဟင်ဂျာတွေသွားပြီးတော့ကြောက်တော်မှာဈေးသွားဝယ်တာပါညာဆိုလို့ရှိရင်တခုခုဖြစ်မှာဆိုတဲ့အတွက်ဆိုပြီးအကြောင်းပြချက်နဲ့ပေါ့နော်ကွန်ပျူတာတောင်းရတာတွေလည်းဖြစ်လာခဲ့တယ်ပေါ့နော်ဒါပြောမယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့ဆိုရှယ်ကိုဟီးစစ်ဖြစ်နေပြီးတော့အာရခန်အာမီကအကုန်လုံးပရိုတက်ရှင်ပေးနေတဲ့အနေထားကနေမှအခုချိန်မှာဆိုရင်တော့ dynamic ကတော်တော်ကြီးကိုပြောင်းလဲလာတယ်လို့မြင်ရတယ်ဒီအဲ့ခါမှာဆိုရင်ဒီအလဲပိုင်းမှာရှိနေတဲ့ ranger တွေအနေနဲ့ကလည်းအနေရအရန်ကျင့်ကြက်လာပြီးတော့ငါတို့ကိုလည်းမကြခင်မှာပေါ့နော်ဒီအာရခန်အာမီကတတ်မလားဖြတ်မလားငါတို့ကိုလည်းအတင်းအဓမ္မတွေပေါ့နော်စစ်ထဲသွင်းမလားဆိုတော့အနေထားတွေပြန်ပြီးတော့ခန်းစားလာရတာရှိရဲ့အစပိုင်းမှာဆိုလို့ရှိရင်တော့ recruitment လုပ်တယ်ဆိုလို့ရှိရင်ပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီဒီအလဲပိုင်းမှာရှိတဲ့မွတ်စလင်တွေရဆိုရင်အာရခန်အာမီစစ်တပ်လာတဲ့လမ်းမှာဆိုထမင်းချက်ကျွေးတာတွေပြီးတော့အခွန်ပေးနေတာတွေပေါ့နော်ဒါတွေကိုပုံမှန်လုတ်ကင်ပေးနေတာတွေလည်းရှိတယ်ဒါပေမဲ့လုတ်ကင်ပေးတယ်ဆိုတာကလည်းခုနကပြောသလိုပေါ့နော်မွတ်စလင်ဖြစ်ဖြစ်ချင်းဖြစ်ဖြစ်ဒီကျွန်မတို့ရခိုင်ဖြစ်ဖြစ်ပဲအာရခန်အာမီကပြောတယ်ဆိုရင်သူတို့ကြောက်ကြတယ်လीနော်ကြောက်ကြတဲ့အခါကျမဖြစ်မနေလုတ်ပေးနေရတဲ့အနေထားမျိုးတွေကိုဆက်ပြီးတော့ရင်ဆိုင်နေရတယ်ဒါပေမဲ့အချိန်တွေကမြောက်ပိုင်းလိုတော့တအားကြီးတင်းမာနေတာမျိုးတော့မရှိဘူးပေါ့နော်ဟုတ်ကဲ့အဲ့တော့အဲ့ဒီမှာနှစ်ပိုင်းပေါ့နော်အချိန်တွေကဒီ Rohingya တွေနေတဲ့ရခိုင်ပြည်ပိုင်းမှာတော်တော်လေးလဲရှုပ်ထွေးနေတော့အထူးသဖြင့်ဒီ ASA ဆိုတဲ့เนาะဟိုလက်နက်ကိုင် Rohingya ဖွဲ့တွေလဲရှိတယ်တခါအဲ့ဒီဖွဲ့တွေကိုစစ်ကောင်စီကပြန်ပြီးတော့ဟောဒီပတ်စံပေးတာထောက်ပံ့တာလို့ဆိုတဲ့သတင်းတွေပေါ့လေထွက်နေတယ်အဲတစ်ဖက်မှာလည်းဒီစစ်မှုထမ်းဥပဒေရခေါ်ယူစုဆောင်ခံရတဲ့အတင်းတမခေါ်ယူစုဆောင်ခံရတဲ့ Rohingya တွေကလဲရှေ့တန်းမှာအသေးဟုတ်တယ်အသေးခံနေရတယ်ဆိုတော့တည်င်းတွေလည်းရှိနေတော့နောက်ဒီ Rohingya တွေကိုယ်တိုင်တစ်ဖက်မှာလည်းဒီArakan Army A ရဲ့ထုတ်ပြန်ချက်တွေထဲမှာရွာတွေပေါ့နော်ရခိုင်ရွာတွေမှာလည်း Rohingya တွေမိလာရှို့တယ်ဆိုတော့ဆွဆွဲချက်တွေလည်းရှိနေဆိုတော့အဲ့မှာဘလို့အခြေအနေတွေရှိနေဟုတ်ကဲ့အဲ့လိုဆိုတော့လေအပြောမယ်ဆိုဒေသခံ Rohingya တွေကိုယ်တိုင်မိရှို့တာကဘယ်နေရာမှာဘယ်သူရှို့တယ်လို့ပြောဖို့အရန်ကတ်ခဲ့ပါတယ်တချို့နေရာမှာဆို Rohingya ဒေသခံတွေကဒါ Arakan Army စစ်သားတွေကရှို့တယ်လို့ပြောတယ်တချို့နေရာမှာလည်းကျမတို့ကိုယ်တိုင်ပြန်ပြီးတော့ဒီရခိုင်နဲ့ကျွန်တဲ့ဟိန္ဒူလူမျိုးတွေစီကပြန်ကြားရတာလဲဒီစက္ကဆဘက်ကိုပါပါဝါးတယ်ပေါ့နော် Rohingya တချို့ကရှို့ပါတယ်ဆိုတဲ့ဟာလေးလည်းကျမတို့တွေ့ရတယ် footage တချို့လည်းတွေ့ရတာဆီယမတို့လည်းမိုင်ဂျင်တို့လည်းတွေ့ရမယ်ထင်ပါတယ်အဲ့လိုဆိုတဲ့အခါကျတော့မီးရှို့တာကနှစ်ဖက်လုံးကရှို့တာရှိတယ်အဲ့လိုပဲအာရခတ်တတော်ကပေါ့နော်ဒီဘူးသီးတော်ကိုတတ်သိမ်းတဲ့အချိန်မှာဆိုလို့ရှိရင်တော့အများအပြားဒီမီးရှို့ခဲ့တာဆိုလို့ရှိရင်တော့အာရခန်အာမီကမီးရှို့တယ်လို့ပြောကြရတယ်ဒါကလည်းတနည်းအားဖြင့်ဆိုကြံခဲ့တဲ့ဒီပေါ့နော်ဒီဆက်ကဆထွက်ပြေးသွားပြီးနောက်ပိုင်းမှာကြံခဲ့တဲ့ဒီရိုဟင်ဂျာလက်နက်ကိုင်တွေကိုတုတ်တင်မှုစူးစမ်းတယ်လို့လည်းကျမတို့ဘက်ကတော့မြင်မိတယ်ပေါ့နော်အပြင်ကစောင့်ကြည့်ရတဲ့သူတွေအနေနဲ့တော့အဲ့လိုမြင်မိတယ်တနည်းအားဖြင့်ဆိုရင်ဆက်ကဆအနေနဲ့ကကြတော့လေသူတို့တပ်သားတွေသာထွက်သွားတာဖြစ်ပြီးတော့ဒီသူတို့လက်နက်ဝေမျှခဲ့တဲ့ RSO ARS C ကဖမ်းဆီးပြီးတော့ recruit လုပ်ထားတဲ့သူတွေလည်းကြံခဲ့ကောင်းကြံခဲ့မယ်လို့ကျမတို့ကတော့တွေးမြင်သုံးသပ်ရပါတယ်ရှင်ဟုတ်ကဲ့အဲ့တော့ဒီ Rohingya အနေနဲ့ပေါ့နော်သူတို့ရဲ့အနာဂတ်မှာအဲ့လိုမျိုးရခိုင်ပြည်နယ်မှာဒီရခိုင်အနေနဲ့ပေါ့နော်အတူရှင်တွဲနေထိုင်ရေးဆိုတော့ပျော်လင့်ချက်ကောရှိလားရှင်ဘုံလည်းလည်းပြောရရင်နှစ်ဖက်လုံးကအကယ်၍သာအတူရှင်တွဲနေထိုင်စရာမလိုဘူးဆိုရင်မနေဘူးလို့ပြောမဲ့သူကများပါလိမ့်မယ်။ဘာလို့လဲဆိုတော့ကျမရဲ့အတွေ့အကြုံအရဆိုလို့ရှိရင်လည်းကျမဆိုဒီမြန်မာပြည်ဘက်မှာတနည်းနေရာမှာကြီးပြင်းလာရတဲ့အခါကျတော့ရခိုင်ပြည်တဲကိုရောက်သွားတဲ့အခါမှာဆိုအလိုလိုနေကိုကတဆင့်နေ
လူဒန်းစားအနေနဲ့ဆက်ဆံခံရတာမျိုးကို့အဆိုဒန်းလူသဘောမထားတာမျိုးတခါလေမှကျမတို့ကိုဆိုလို့ရှိရင်အဲဟိုရင်းနှီးဖို့အရန်ခက်ခဲတဲ့အနေအထားမျိုးပေါ့နော်အဲအဲ့ဒါမျိုးတွေကြုံရတဲ့အခါမှာအထက်မှာရှိတဲ့ Ranger တွေရဲ့ခန်းစားချက်ကိုလည်းပို့ပြီးတော့နားလည်မိတယ်ပေါ့နော်ဆိုတော့ပြောမယ်ဆိုလို့ရှိရင်ငါတို့အတူရှင်တွဲနေထိုင်ရင်ကြားရမယ်ဆိုတာကိုအာမဖြစ်လို့သာနေရတယ်ဆိုတော့ခန်းစားချက်ကနှစ်ဖက်လုံးမှာရှိပါတယ်ရခိုင်နေနေနဲ့လည်း Ranger တွေနဲ့အတူရှင်တွဲနေထိုင်မယ်ဆိုရင်ဒန်းတူအခွင့်အရေးပေးပြီးအတူရှင်တွဲနေထိုင်ရမယ်ဆိုတာထက်နင်တို့နဲ့ငါတို့ကဒန်းတူပဲငါတို့ရသမျှအခွင့်အရေးနင်တို့လည်းရမယ်ဆိုတော့အာယုံကြည်လက်ခံမှုထက်ငါတို့ရခိုင်ကြီးဆိုတဲ့အာစနစ်တစ်ခုအောက်မှာပဲနင်တို့လူနေစုတွေနေဆိုတော့ပုံအလားအလာမျိုးကိုအာရခန်အာမီကလည်းကျင့်သုံးနေတာကိုကျွန်တော်တို့တွေ့ရသလိုရခိုင်လူမျိုးတွေနေနေလည်းဒီဟာကိုပဲကျင့်သားရပြီးတော့ဒီအတိုင်းပဲဆက်ပြီးတော့နေချင်နေကြတာကိုလည်းကျွန်တော်တို့အနေနဲ့တွေ့မြင်ရတယ်ပေါ့နော်အခုဆိုလို့ရှိရင်သူတို့ရဲ့ပြောစကားတွေအရာဆိုလဲအာဧည့်သည်ကဧည့်သည်လူနေတို့ငါတို့နဲ့ဆက်ပြီးနေချင်ရင်တော့ကောင်းကောင်းနေမှရမယ်နင်တို့ပုံစံနဲ့ပေါ့နော်ငါတို့ခေါ်တဲ့အတိုင်းပဲလက်ခံဆိုတော့အဲ့လိုမျိုးအကြီးဆိုးမှုပေါ့နော်ရခိုင်လူမျိုးလေခိုင်ဝါရကြီးဆိုးမှုအဲ့ဒီဟာအောက်မှာဆိုတဲ့ခါကျတော့ Ranger တွေကလည်းဘယ်သူမှအဲ့တိုင်းမနေချင်ကြပါဘူး Ranger တွေမှရလို့မဟုတ်ပါဘူးတခြားသောချင်းလူမျိုးတွေပဲဖြစ်ဖြစ်ပေါ့နော်သက္ကမလူမျိုးတွေပဲဖြစ်ဖြစ်အကုန်လုံးကဆိုလို့ရှိရင်တခြားလူမျိုးတစ်မျိုးကအုတ်ချုံမှုရဲ့အောက်မှာဘယ်သူမှနေလို့ကြတာမဟုတ်ပါဘူးဒီတော့ကျမအနေနဲ့လည်းရခိုင်လူမျိုးတွေရောအာရခန်အမီကိုပြောပြချင်တာကပါလဲဆိုတော့စကားစားရဲ့အုတ်ချုံမှုပေါ့နော်ဗမာကြီးဆိုးမှုအောက်မှာဆိုရခိုင်တွေကအထိုက်တဲ့ခွေးတွေရခဲ့ကြတယ်အစိုးရစနစ်ထဲမှာရခိုင်တွေရှိတယ်ရခိုင်ပြည်ထဲမှာဆိုရခိုင်ခရိုနီတွေရှိတယ်လုံပိုင်ခွင့်ရခဲ့တဲ့ရခိုင်တွေရှိတယ်ရခိုင်တိုင်းရင်းသားတွေကအတိမပြုခံခဲ့ကြရတယ်လာဝကမှာရခိုင်တွေအများကြီးရှိခဲ့ဒါပေမဲ့ဒီရခိုင်လူမျိုးတွေအကုန်လုံးကအခုချိန်မှာအာရခတတ်တော်ကိုသူတို့ထောက်ပံ့ကြတယ်ငွေကြေးရထောက်ပံ့တယ်နော်တော်လှန်ရေးစိတ်ဓာတ်နဲ့ထောက်ပံ့တယ်ဆိုတာကဗမာကြီးဆိုးမှုအောက်မှာသူတို့မနေချင်လို့လုပ်နေတဲ့ကိစ္စတွေပေါ့နော်အဲ့တော့သူတို့ကလည်းတစ်ခါပြန်ပြီးတော့သူတို့နေရာမှာရှိလူနည်းစုတွေကိုရခိုင်ကြီးဆိုးတဲ့အဝါရအောက်မှာပဲဆက်ပြီးအုပ်ချုပ်ထားခြင်းနဲ့ win-win situation မဟုတ်ဘဲနဲ့တစ်ဖက်ကအနိုင်နဲ့ပိုင်ပြီးတော့ကျန်တဲ့သူတွေကိုပါဝါနဲ့အုပ်ချုပ်မယ်ဆိုရင်တနည်းနည်းတစ်ချိန်ချိန်မှာ revolution တွေချက်ပြီးတော့အဲ့နေရာမှာပေါ်လာအောင်မှာပါပဲကျန်တဲ့လူနည်းစုတွေကလည်းခွဲထွက်ဖို့ဆိုတဲ့ဟာမျိုးเนาะပြန်တော်လှန်ရရနီးလည်းနဲ့ပြန်တော်လှန်မှုတွေကပေါ်လာအောင်မှာပါပဲဒါတော့ဒါကိုသူတို့ကိုယ်တိုင်ရဲ့အဖြစ်အပျက်ပေါ်မှာပြန်ပြီးတော့လေ့လာသုံးသပ်ပြီးတဲ့အခါကျတော့လူမျိုးအလုံးကိုဒန်းတူပါဝါဒန်းတူပေးပြီးတော့ပေါ့နော်ဒန်းတူလေးစားပြီးတော့အုပ်ချုပ်တဲ့စနစ်တစ်ခုကိုထူထောင်နိုင်မယ်ဆိုရင်တော့အတူတကွနေထိုင်ရေးဆိုတော့အိမ်မက်ကဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်လက်ရှိအခြေအနေမှာဆိုရင်တော့အာရခန်အာမီရဲ့တွားနေတဲ့ပုံစံအတိုင်းဆိုလို့ရှိရင်တော့ငါတို့အုပ်ချုပ်မှုအောက်မှာငါတို့ကနင်တို့ဒန်းတူအုပ်ချုပ်မယ်ဒါပေမဲ့ရခိုင်လူမျိုးတစ်မျိုးကပဲအုပ်ချုပ်သူဖြစ်ရမယ်ဆိုတော့ဝါရားနဲ့ဆက်သွားမယ်ဆိုရင်တော့ရခိုင်ပြည်ကဘယ်တော့မှလည်းငြိမ်းချမ်းမှာမဟုတ်သလိုဘယ်တော့မှလည်းတည်ငြိမ်အေးချမ်းမှာမဟုတ်ပါဘူးရှင်ဟုတ်โอเคကျေးဇူးတင်ပါတယ်ဒေါက်တာမာရီယာအခုလိုအချိန်ပေးပြီးတော့နေတဲ့မိကွန်းနေဖြစ်ဆိုတဲ့အတွက်ကျေးဇူးပါရှင်ဟုတ်ကဲ့အခုလိုမျိုးဖြစ်ကြခွင့်ရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်